မြန်မာနိုင်ငံမှာရှိတဲ့ကိုယ်နိုင်ငံသားမှန်သမျှဘဲဘာသာဝင်ပဲဖြစ်ဖြစ်ကုညီဆောင်ရှောက်ရမှာဖြစ်တယ်လို့မကွေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာအောင်မွန်ညိုကပြောဆိုလိုက်ပါတယ်။ဥစော်ဖေးကသတင်းပေးပို့ထားတာပါ။စစ်တမလာစည်ရနေကတောင်လင်းကြီးမြို့မှာစူပူကြမ်းဖက်မှုဖြစ်ခဲ့ပြီးပျက်စီးသွားခဲ့ရတဲ့ဆိုင်တွေကိုတိုင်းဒေသကြီးအစိုးရကကုညီထောက်ပံ့ပေးတဲ့ပွဲမှာပြောဆိုလိုက်တာပါ။ဒါအပြင်ဘဲလူမျိုးဘဲဘာသာဝင်မဆိုဥပဒေအပြင်ဘက်ကကျူးလွန်လာရင်ပြက်ပြက်သားသားအေးအေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်။ကိုယ်နိုင်ငံသားတွေဆိုရင်သူကဒီဆံမြက်ဖြစ်ဖြစ်အစ္စလာမ်ဘာသာဝင်ဖြစ်ဖြစ်မုဒ္ဒဘာသာဝင်ဖြစ်ဖြစ်ကိုယ်နိုင်ငံသားပဲချင်းဖြစ်ဖြစ်ကရင်ဖြစ်ဖြစ်ကချင်းဖြစ်ဖြစ်မြန်မာနိုင်ငံသားပန္နကျကိုယ်နိုင်ငံသားဆိုတဲ့ဒါလူပိုလီစီကအခုချင်းရဲ့ဘယ်လိုမျိုးဖြစ်လို့ဖြစ်စီမလုပ်ပါနဲ့လုံးလုံးနိုင်ငံတော်အစိုးရကတာဝန်ယူရတဲ့ဖြေရှင်းရတဲ့ရုံးပြင်ကဏ္ဍရောက်တဲ့နော်ချင်းနေဖို့ငွေတွေကိုပြန်လည်သူပြန်လည်သူဟောရေးတဲ့အလားတူလူအောင်ရေးအတွက်နိုင်ငံတော်ကဆောင်းဆောင်းရတော့ကြတဲ့ကိုယ်အဲ့လိုမဖြစ်စေချင်ဘူးဒီ URL တွေပါစီရတာဒါလည်းမဖြစ်သေးဘူး။ဒါလို့မလို့ကိုရဆက်ဆံနေတဲ့စိတ်၊ပင်ကြီးနေစိတ်၊ချက်လို့ဖြစ်စီလို့ဖြစ်တဲ့စိတ်လုံးဝမရှိဘူး။တန်တားကြီးဝင်ကြီးချုပ်အနေနဲ့တောင်ရင်းကြီးမြို့မှာစူပူကြမ်းဖက်မှု၁၀ရက်နေညမှာဖြစ်ပြီး၁၇ရက်နေ့မနေ့မှာရောက်လာကအကူအညီပေးမယ်လို့ပြောသွားတဲ့အတွက်အခုအခါမှာခေတ်ဆက်ဆက်အတွင်းအိမ်မက်တစ်ခုလိုခံစားရတယ်လို့ဘာသာပေါင်းစုံချစ်ကြည်ရဲ့အသင်းတာဝန်ရှိသူကပြောပါတယ်။တန်တားကြီးဆိုကဝင်ကြီးချုပ်အနေနဲ့ဖြစ်စဉ်ကြ၁၀ရက်နေ့ဖြစ်တဲ့၁၇ရက်နေ့မနေ့ကိုရောက်လာတယ်။ဒီမင်္ဂလာစကားကိုအဲ့ဒီမှာပဲသူကအတိုင်းတာတစ်ခုသူပြောသွားတယ်။ဒါပေမဲ့ငွေကြေးပမာဏတော့မသိဘူးပေါ့။ကျွန်တော်တို့ကတော့ဒီနေ့ဒီလိုငွေကြေးသိန်း80အားလုံးကျွန်တော်တို့သာသနာ့ဝင်တွေပေးလိုက်တာဆိုတော့ကျွန်တော်တို့အိမ်မက်လို့တော့ကျွန်တော်တို့ထင်မိပါတယ်။ဒီလိုဖြစ်စဉ်မျိုးကကျွန်တော်တို့မြန်မာနိုင်ငံမှာဒါအဦးဆုံးကျွန်တော်တို့ပထမဆုံးအင်မတန်မင်္ဂလာရှိတဲ့ဖြစ်ရတဲ့ဟာဒါကျွန်တော်တို့မြန်မာမှုနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့တောင်လီမြို့မှာပထမတော့မြေမဆိုတရားလုံခြံခံလိုက်ရပြီလို့အောက်ပြပေမဲ့ဒီနေ့မြေမဆိုတရားဟာတောင်လီမြို့မှာပြန်လည်ရှင်သန်လာပါပြီ။ဘလို့ဝင်ရုပ်ကနေကျွန်တော်တို့သာသနာ့ဝင်တွေဒီနေ့ဆုံးဆုံးတဲ့အတိုင်းတာတစ်ခုထိငွေကြေးတိုင်းတာတစ်ခုကိုကူညီသွားတာပြည့်စုံမှုမရှိပေမဲ့လို့ဒါပေမဲ့လို့အားလုံးသာသနာဝင်တွေအားလုံးရဲ့စိတ်ခံစားမှုကြတော့ပြည့်ပြောက်သွားတဲ့ဆေးတစ်ခုဖြစ်တယ်။အဲတော့ဝင်ကြီးရုံနဲ့တိုင်းစိုးအဖွဲ့တွေတောင်တီးမြို့မှာရှိတဲ့အာနာပိုင်အဖွဲ့အစည်းဌာနဆိုင်ရာတွေရပ်မိရပ်ဖားတွေအားလုံးကိုကျွန်တော်အစ္စလမ်သာသနာဝင်တွေပူတာကူညီတဲ့အတွက်အများကြီးကျွန်တော်ကျေးဇူးတင်ပါတယ်။စတမာရဆယ်ရနေကတောင်တီးကြီးမြို့စူပူကျန်းဖက်မှုအတွက်ဆုံးဆုံးသွားရတဲ့အစ္စလမ်ဘာသာဝင်14ဦးကိုတိုင်းစရာကြီးအစိုးရကသိန်း80အကူအညီပေးခဲ့တာပါ။အဲ့ဒီစူပူကြမ်းဖက်မှုအတွက်ဥဆောင်သူ14ဦးကိုဖမ်းဆီးအရေးယူဖို့လှုပ်ဆောင်နေပေမဲ့9ဦးကဖမ်းဆီးစစ်ဆေးနိုင်သေးတယ်လို့ဆိုပါရယ်။ကျွန်တော်ဇော်ဖေပါ။